လာနိုင်ရှာသည်ပြုံးပြုံးလေးကိုထိုင်ကရက်ကန်းကိုပဲခက်လိုက်ရင်လည်းငယ်ကြလုံးမနိုင်ရင်ငီးလူတာပြောတယ်ရှိလေဖျားလို့ပြောကပဲပြောင်းတယ်ဖြူဖြူဖွေးဖွေးရှိသည်ငါလူလာနိုင်ရှာသည်ပြုံးပြုံးလေးကိုထိုင်ကရက်ကန်းကိုပဲခက်လိုက်ရင်လည်းငယ်ကျွန်တော်မလိုက်ရင်ငီးလူတာမျိုးတွေရှိလေဖျားလို့ပြောကပဲပြောင်းတယ်နတာဆိုနေချဲတပွေပန်းလေးပန်းရဲ့စတုံးလေးတကြောကြောနဲ့ရှင်ဆဆသူရဲ့နတာဆိုနေချဲတပွေပန်းလေးပန်းရဲ့စတုံးလေးတကြောကြောနဲ့ရှင်ဆဆသူရဲ့ဟူရင်နှစ်ကဆိုရင်ကွယ်ချစ်သေးတကယ်ရင်ရှိလိုက်ပါရဲ့ရက်ကန်းတဲ့လေးကတော့တောင်းနေမြည်ဟူရင်ခင်ခက်ကဆိုရင်ကွယ်ချစ်သေးတကယ်ရင်ရှိလိုက်ပါရဲ့ရက်ကန်းတဲ့လေးကတော့တောင်းနေမြည်အောင်မေးအောင်မေးအောင်မေးလာတယ်ကျွန်တော်အောင်မေးမိတယ်ဒီချိန်ဒီလာပြီပဲအတူရှင်ကရဲ့မိနဲ့မောင်ရဲ့အတူတွေ့ကကွယ်မယူမသစ္စာပန်မမယ်တစောင်းမုံမကွယ်မောင်ဖုံးပါတကယ်တွေ့နေကြမို့မောင်မပြောပါတယ်မိနဲ့မောင်ရဲ့အတူတွေ့ကကွယ်မယူမသစ္စာပန်မမယ်တစောင်းမုံမကွယ်မောင်ဖုံးပါတကယ်တူမောင်မဲကဟိဆက်ဆိုသူမြဲတဲ့ကထိန်ပွဲကွယ်မိနဲ့မောင်ရဲ့အတူတွေ့ကကွယ်မယူပန်သစ္စာပန်မမယ်မိနဲ့အတူတွေ့ကြမယ်ဘယ်မှာတွေ့မလို့ဘယ်မှာတော့တစောင်းမုံမှာကွယ်မောင်ဖုံးပါတကယ်တွေ့နေကြမို့မောင်မပြောပါတယ်တဲ့မိနဲ့တစောင်းမုံမှာတွေ့ရမှာမလို့ပြောတယ်တဲ့ဟုတ်ရှစ်ခေတ်တုန်းကတစ်နှစ်မှာတစ်ခါတွေ့ရတာလေဟုတ်ပါချစ်သူကြီးသားတွေကလေဘယ်ချိန်တွေ့ရတော့ဘယ်ချိန်ကထိန်ပွဲတွေဖျားပွဲတွေရောက်မှတစ်နှစ်မှာချစ်တဲ့သူနဲ့တစ်ခါတွေ့ရတာတဲ့ပြင်းစရာကြီးနော်ပြင်းစရာကောင်းတယ်ဒုက္ခများလွဲတာဆိုမနေ့ပြန်ဘယ်နာလာကွက်မဆိတ်ရိုက်လိုက်နောက်နေ့ရောက်ပေါ့မကြီးပင်အောင်ဘိုးဘဇွတ်ဇွတ်ဆိုပြီးတော့ဘာတော့ခောက်ဆွဲကြုံလေးစားသွားတာအခွင့်တွေကိုပြလို့တို့ပြရည်သူတွေပြောတာမဟုတ်ပါဘူးတခြားရွာသူတွေပြောတာပါဟုတ်ပါတို့ရွာသူတွေကအဲ့လိုမလွယ်ပါဘူးသိပါတယ်လွယ်ဦးဒီရွာခက်ခဲတယ်ဒီရွာမကောင်းကြောင်းတော့နောက်ရောက်ကြမှာပြောပါမှာပေါ့နဲလေအတင်းချုပ်နေတာကြီးစမ်းဟုတ်လားပြောချင်တာက
ကိုဒီဟေး ဗျာ ရှစ်ခေတ်တုန်းကသမီးသားတွေကတစ်နှစ်မှတစ်ချိန်တွေ့ရတာတဲ့ ဟုတ်ပါ အချစ်တစ်ခုရဖို့လွယ်လား လွယ်ပါဘူး တစ်ချင်းတောင်ရှိပါရော ပါတယ် သုံးနှစ်သုံးမိုးများတောင်ဆောင်းစားလို့ကွယ်ချေရသူရဲ့တကယ်ဆိုစာနာသိမိကွယ်ရှစ်ခေတ်တုန်းကကောင်မလေးရဲ့အဖြေရဖို့3နှစ်စောင့်ရတယ်တဲ့ ဟာ ကောင်မလေးကလည်းအဲ့ဒီ3နှစ်အတွင်းဒီကောင်လေးငါတယောက်တည်းပြောင်းလားမပြောင်းလားတစ္ဆာရှိလားမရှိလားစောင့်နိုင်ရင်တော့ဒင်းအဖြေရမယ်မစောင့်နိုင်ရင်တော့ကြောင်း ငါဒါ3နှစ်ဆောင်ခိုင်းတော့သွားဘလော့3နှစ်မပြောနဲ့3ရက်လောက်ဆောင်ခိုင်းတော့ဘလော့ငါတော့ချက်ချင်းချက်ချင်းပဲ နင်ကဘလူကြီးတို့ခါ ပြောချင်တာကရှစ်ခေတ်တုန်းကအချစ်လွယ်သလားမလွယ်ဘူးဒုခေတ်ကတော့အချစ်လွယ်တယ်အချစ်လွယ်တော့ အမုန်းမြန်တယ် အမုန်းကြလဲမြန်တယ်ဗျာ ဟုတ်ပါ ဟုတ်တယ်နော် ဟုတ် အဲ့တော့မလွယ်ကြနဲ့မလွယ်ကြနဲ့နော် ဟုတ်ကဲ့ ရိုးရိုးရင်ရင်လေးတွေမိကောင်းဖခင်သားသမီးလေးတွေလို့တပွင့်ပန်းနိုင်အောင်ကြိုးစားရမယ်နော် ဟုတ်ကဲ့ ညနာမများနဲ့တယောက်တည်းကိုချစ်တယောက်တည်းကိုလက်တွဲများလို့ရင်မကောင်းဘူး ကောင်းဘူး ဟုတ်တယ်နော် ဟုတ် တိတ်ကောင်းတဲ့ရက်ကန်းတန်တစ်ချင်းလေးပြန်ဆိုပြမယ်နော် ဟုတ် ဖြူဖြူဖွေးဖွေးရှိသည်ငါလူလာနေရှာသည်ပြုံးပြုံးလေးထိုင်ကရက်ကန်းကိုပဲခက်လိုက်ရင်လေကျွန်တော်မလိုက်ရင်ငီးလူတာမျိုးတွေရှိလေဖျောင်းလို့ပြောကားပဲပြောင်းနေနတာဆုံနေချေတပွေပန်းလေးပန်းကရဲ့စတုံးလေးတကြောကြောနဲ့ရှင်ဆဆသူရဲ့နတာဆုံနေချေတပွေပန်းလေးပန်းကရဲ့စတုံးလေးတကြောကြောနဲ့ရှင်ဆဆသူရဲ့ဟိုရင်နှစ်ကဆိုရင်ကွယ်ချစ်သေးတကယ်ရှိလိုက်ပါရဲ့ရက်ကန်းနယ်လေးကတော့တောင်းနေမြည်တယ်ဟိုရင်ခေတ်ကဆိုရင်ကွယ်ချစ်သေးတကယ်ရှိလိုက်ပါရဲ့ရက်ကန်းနယ်လေးကတော့တောင်းနေမြည်တယ်အောင်မိတယ်အောင်မိတယ်အောင်မိလာတယ်ကျွန်တော်အောင်မိလာတယ်ဒီချိန်ဒီလာပြီပဲအတူရှင်ငါရဲ့မိနဲ့မောင်ရဲ့အတူတွေ့ကကွယ်မယူမသစ္စာပန်မမယ်ဆောင်မုံမှာကွယ်မောင်ဖုံးမှာတကယ်တွေ့နေကြမို့မောင်မပြောပါလေမိနဲ့မောင်ရဲ့အတူတွေ့ကကွယ်မယူမသစ္စာပန်မမယ်တစောင်းမုံမှာကွယ်မောင်ဖုံးမှာတကယ်တူမောင်မဲခရီးဆက်ဆိုသူမြဲတဲ့ကထိန်ပွဲကွယ်